အားလုံးမင်္ဂလာပါဗျာကျွန်တော်ကိုယ်တိုင်ပဲဖြစ်ပါတယ်ဗျာဒီနေ့မှာတော့ကျွန်တော်ကအကြားမြင်အမြန်ရစေမယ်ကျင့်စဉ်လေးတစ်ခုနဲ့မိတ်ဆွေများမြောက်ပေးမှဖြစ်ပါတယ်ကျွန်တော်ရဲ့အရင်တော့ကျွန်တော်တွေဘေးဒင်းရရာတွေတားတော့တွေလက္ခဏာတွေအားလုံးကျွန်တော်ရှောက်ပြီးတော့အကုန်ရှောက်လေ့လာလဲရှောက်တင်ယူတယ်ကျွန်တော်လေ့လာတင်ယူနေကျွန်တော်ပိုစိတ်ဝင်စားတဲ့ line တစ်ခုကတော့အခုလိုမျိုးကျင့်ကြံရတာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်အရင်တော့ဆိုလို့ရှိရင်ဟိုဟာဆိုလဲကျွန်တော်ကျင့်လိုက်တာပဲရေကတိုင်းရောမိကတိုင်းရောစပြီးကျင့်စဉ်ဒီမျိုးစုံကိုကျွန်တော်အကုန်ရှောက်ကျင့်ပါတယ်အဲ့တော့တစ်ခါကြလို့ရှိရင်တနေ့တက်လို့စားတာလေတစ်ခါကြလို့ရှိရင်ညနေစာလုံးဝမစားတာတွေအများကြီးပဲကျွန်တော်အားလုံးပဲကျွန်တော်ကျင့်ကြံနေဘောင်းစုံလိုက်ပြီးကျင့်ကြံခဲ့ပါတယ်အခုကျွန်တော်ပြောမဲ့ကျင့်ကြံလေးကိုကျွန်တော်တွားတွေးခဲ့ပါတယ်ဒီကျင့်ကြံလေးကကျွန်တော်တွေအကြမ်းမြင်နေရဖို့အတွက်အများကြီးထောက်ကူတွေပြုပါတယ်အများကြီးထောက်ကူတွေပေးစီပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေညီငယ်တွေတဲ့ကျင့်လို့ရတယ်ခက်လေးလူကြီးမိသူမျိုးကျင့်လို့ရတဲ့နည်းတစ်ခုပဲဖြစ်ပါတယ်ဒီကျင့်ကြံလေးကကျွန်တော်ရဲ့အတွေ့အကြုံတစ်ခုရယ်ပြီးတော့ဆရာတော်ဖျားကြီးပြောထားတဲ့တစ်ခုရယ်ကျွန်တော်တွေဒီခရမမြတ်ရှင်ဆိုတဲ့စာအုပ်ထဲကပါတဲ့အကြောင်းအရာတစ်ခုရယ်ဒီ၃ခုကိုပေါင်းပြီးတော့ကျွန်တော်မိတ်ဆွေများကိုကျွန်တော်ခြုံငုံပြီးအဓိကပေါ့နော် main point လေးတွေကိုပဲပြောပြပေးမှဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများအခုကျွန်တော်ပြောတဲ့ကျင့်ကြံလေးကိုကျင့်ကြံပြီးတော့ကျွန်တော်တို့အကြတို့မြင်တို့တွေရလာပါလိမ့်မယ်ဗျအရန်ကိုအဆင်ပြေပြီးအရန်ကိုလွယ်ပါတယ်အဲ့တော့အကြမ်းမြင်ရတယ်ဆိုတဲ့နေရာမှာလည်းကျွန်တော်တွေပထမအကြမ်းမြင်ရတဲ့လူကတော့ကျွန်တော်တို့တွေဒီနှကောင်နှက်မြက်တွေအပင်ဆောင်နှက်တွေကလာပြီးကူညီပေးတာပေါ့နော်ဒီနေ့တော့မင်းအယုံဘယ်သူလာတော့မယ်အဲ့လူကတော့ဘာဖြစ်နေတာသူ့ကိုဘယ်လိုလေးကူညီလိုက်စပြီးအဲ့ဒါလည်းအကြမ်းမြင်ရတာတစ်ခုပါပဲနောက်ရှင်းတော့ဆရာကြီးတူအကြမ်းမြင်ရတာကြတော့သူကဒီအပင်မှာရှိတဲ့ကျွန်တော်တွေပြောမစုံတော့ပြောမဆိုရင်ရုပ်ကဆိုးတို့ဘလူးတို့ပေါ့နော်အဲ့လိုမျိုးအမျိုးဘလူးတွေကလည်းသူတို့ကျွေးမွေးပူဇော်ပတ်တာလို့ရှိရင်သူတို့ကကျွန်တော်တို့ပြန်ပြီးကျေးဇူးတင်တဲ့အနေနဲ့တုတ်ပြန်တဲ့အနေနဲ့ကျွန်တော်တွေဒီနေ့ကတော့ရာသီဥတုကောင်းမယ်ကျွန်တော်မနေ့ပြန်တော့လေကြီးမုန်တိုင်းတွေကြာတော့မယ်စပ်ပြပေါ်တော့ကျွန်တော်တွေမနေ့ပြန်ဖြစ်ပြမဲ့အရာလေးတွေကိုအားလုံးကိုလာပြောပြတာလေဒါလည်းအကြမ်းမြင်လို့ဆိုနေပါတယ်နောက်ထပ်အကြမ်းမြင်ရတဲ့တနည်းကတော့အခုနောက်ပိုင်းခစ်စားတယ်ပေါ့နော်ကျွန်တော်တွေကိုမွေးထားတဲ့အကောင်ပလောင်လေးပေါ့ဗျာနော်ဒီပရလောကသားတဲ့အကူညီနဲ့အကြမ်းမြင်ရတာဖြစ်ပါတယ်ဒီပရလောကသားတွေကိုခေါ်ပြီးတော့ကျွန်တော်တို့ကဒီမေးတာမြန်းတာပေါ့နော်အဲ့မေးတာမြန်းတာဒါလည်းခုနောက်ပိုင်းခက်စားတဲ့အကြမ်းမြင်တစ်ခုပဲဖြစ်ပါတယ်ကျွန်တော်ကတော့အဲ့ဒါတွေအကုန်လုံးတစ်ခုမှမဟုတ်ပါဘူးအဲ့တော့တချို့လည်းပရိစိတ်ပြီးတော့အကြမ်းမြင်ရတဲ့လူတွေရှိပါတယ်ပရိစိတ်ပြီးတော့ကိုနဲ့နာမရှိတဲ့ကိုဆောင်နှက်ကချစ်ခင်ပြီးတော့လာပြီးတော့ပြောပြတာပေါ့နော်ဒီနေ့တော့ဘယ်သူလာလိမ့်မယ်မနေ့ပြန်တော့ဘယ်ခီးသွားလိမ့်မယ်ဘယ်သူနဲ့တွေ့လိမ့်မယ်ကောင်းတယ်မနေ့ပြန်တော့ဘယ်သူနဲ့တွေ့လိမ့်မယ်မကောင်းဘူးအဲ့လူရှောင်စပ်ပြီပေါ့နော်အဲ့တော့ပရိစိတ်တဲ့ခါမျိုးမှလည်းအခုလိုမျိုးလေကိုဆောင်နှက်ကချစ်ခင်မျက်နှာပြီးတော့လာပြီးစောက်ပြီးတာဒါလည်းအကြမ်းမြင်တစ်ခုရသွားနေတယ်အခုကျွန်တော်ပြောမယ့်ညီတစ်ခုတော့အဲ့ဒါလေးတစ်ခုမှမဟုတ်ပါဘူးအဲ့ဒါလေးတစ်ခုမှမဟုတ်ပဲနဲ့မြည်သူအကူညီမှမပါဘဲနဲ့ကိုယ့်ရဲ့စိတ်ကနေပြီးတော့အလိုလိုသိမြင်နိုင်တဲ့အရာလေးတစ်ခုပဲဖြစ်ပါတယ်အဲ့ဒါလည်းရမ်းလွယ်ပါတယ်အဲ့ဒါကျွန်တော်တို့တချို့ကလည်းတတိယမျက်လုံးဖွင့်ကြည့်စင်လို့ဆိုပါတယ်ကိုတိုင်းပေါ့နော်ကိုတိုင်းအစွမ်းစားနဲ့တတိယမျက်လုံးပွင့်တကယ်တော့တတိယမျက်လုံးပွင့်ကြည့်စင်နဲ့လည်းအရန်တူတယ်ဒါလေးကိုမင်းစမြောက်မရပေးမှဖြစ်ပါတယ်ဒီကျင့်စဉ်ကြတော့ကိုယ်လည်းတစုံတစ်ခါဒုက္ခလည်းမပေးနိုင်ဘူးဘယ်သူမှလည်းရံမရှာနိုင်ဘူးကြွေးတမ်းမွေးတတ်တာမလိုဘူးအကောင်ပလောင်လည်းမလိုဘူးကိုယ့်ရဲ့စိတ်ဆွမ်းရင်ကိုအတုံးချပြီးတော့ကျွန်တော်ကြည့်နေတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကစိတ်ဆန်းအတုံးချပေးကြည့်မယ်ဆိုတော့ကျွန်တော်တို့ကလည်းကျင့်ကြံမှုလေးတော့နည်းနည်းလေးအချိန်လေးပို့ဖို့လိုတာပေါ့နော်အဲ့တော့ကျွန်တော်ကိုယ်ပိုင်ကိုစွမ်းစားနဲ့ကြည့်မှာဆိုတော့လေအဲ့တော့တက်ပြက်မျက်လုံးဖွင့်ကျင့်စဉ်တော့အရင်ကျွန်တော်ဗီဒီယိုမှာတင်ခဲ့တယ်အဲ့ကျင့်စဉ်နဲ့အလားတန်တူပါတယ်အဲ့တော့ဒီနေ့မှာတော့တက်ပြက်မျက်လုံးဖွင့်ကျင့်စဉ်ကိုမကြည့်သေးမိတ်ဆွေများလည်းတပေါင်းတစုတဲ့ပြီးသွားအောင်လို့ကျွန်တော်ဒီမှာအစဆုံးလေးပြပေးမှာဖြစ်ပါတယ်ဗျကဲလေကြောတင်းနဲ့လေကြောရှိလည်းမထင်ပါနဲ့เนาะကျွန်တော်ကဒီအကြမ်းမြင်လေးနဲ့ပတ်သက်ပြီးတော့တေချာလေးသိတောင်းလို့ကျွန်တော်တေချာလေးရှင်းပြခြင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုအကြမ်းမြင်ရဖို့အတွက်ပထမဆုံးကျွန်တော်ကျင့်မယ်ဆိုတော့ကျွန်တော်နေရာတစ်ခုလိုမယ်နေရာတစ်ခုလည်းထုံးစံတိုင်းပဲတိတ်ဆိတ်တဲ့နေရာတစ်ခုဖြစ်တော့ပိုကောင်းတာပေါ့ဗျာเนาะအဲ့တော့ဘယ်နေရာမဆိုကြိုက်တဲ့နေရာကိုကျင့်လို့ရပါတယ်ကျင့်မယ်ချိန်ကတော့ကျွန်တော်တွေမနေ့တစ်ချိန်ရဲ့ညတစ်ချိန်ဖြစ်ပါတယ်မနေ့တစ်ချိန်ကနေထွက်ပြီဆိုတာနဲ့ကျင့်လို့ရတယ်လို့ညတစ်ချိန်ကတော့နေဝင်ပြီဆိုတာနဲ့ကျင့်လို့ရပါတယ်ညတော့ဘယ်ချိန်မဖြစ်ကျင့်လို့ရပါတယ်မိတ်ဆွေများ9နာရီ10နာရီနေပြီးတော့12နာရီမထိုးမရှင်းကျင့်လို့ရပါတယ်ပေါ့เนาะမိတ်ဆွေများကျင့်လို့ရပါတယ်မနေ့ပိုင်းကတော့မနေ့ပိုင်းနေထွက်တာနဲ့ကျင့်လို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မနေ့ပိုင်းနေစကြည့်မယ်မနေ့ပိုင်းနေစကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီပုံတော့ဒီအဲ့တော့မနေ့ပိုင်းစကြည့်မယ်ဆိုတော့ကျွန်တော်တို့ကတရားထိုင်တယ်လို့ထိုင်ပြီးကျင့်ကြတယ်အနောက်တိုင်းလူတွေကတော့ယောဂကျင့်တယ်လို့ထိုင်ပြီးကျင့်ကြတယ်ယောဂကျင့်တယ်လို့ထိုင်ပြီးကျင့်လေရတယ်တရားတယ်လို့ထိုင်ပြီးကျင့်လေရပါတယ်အဲ့တော့ကျင့်မာလေးကအရန်လွယ်တယ်အရန်ရုပ်ရှင်းပါတယ်ကျွန်တော်တို့အဝတ်စားတစ်ခုနည်းနည်းတန်ပြက်လေးအဝတ်စားတစ်ခုကိုဝတ်မယ်ရင်မွေးတွေပါအနေချင်းဖြန့်လိုက်မယ်ဖြန့်လိုက်ပြီးတော့ကျွန်တော်တို့ထိုင်မဲ့နေရာတနေရာကိုလည်းကျွန်တော်စီဝိုင်းလေးတစ်ခုဝိုင်းထားလိုက်မယ်အဲ့တော့မြေပြူနဲ့ပဲဖြစ်ထုံးနဲ့ပဲဖြစ်အဝိုင်းလေးတစ်ဝိုင်းပေါ့ဗျာနော်ဟိုမတိမတာဝိုင်းလဲရလဲထင်းထင်းရှားရှားဝိုင်းလဲရပါတယ်အဲ့ဒီဝိုင်းလေးတစ်ဝိုင်းထဲမှာကျွန်တော်တို့ကထိုင်နေမယ်
အဲ့ဝိုင်းကိုလည်းမိတ်ဆွေများကြိုက်တဲ့အကြောင်းတချို့ကလည်းကျွန်တော်တို့ဒီရောင်လေးကိုတချို့ကလည်းအဲ့ဒါလေးကိုအစိမ်းရောင်လေးဝိုင်းနေအဝါရောင်လေးဝိုင်းနေအနီရောင်လေးဝိုင်းနေတချို့ကပါဝါလေးစွမ်းနေရကျင်တဲ့လူကအမှအစိမ်းရောင်ပါဝါစွမ်းအားလို့အဖြူရောင်ပါဝါစွမ်းအားလို့အနီရောင်ပါဝါစွမ်းအားလို့အပြောင်ပါဝါစွမ်းအားလို့အဲ့လိုမျိုးတွေရှိကြတယ်ကျွန်တော်ဆိုအစိမ်းရောင်သဘောကျတယ်ဒါကြောင့်မို့အစိမ်းရောင်ပါဝါစွမ်းအားလေးလိုချင်တော့ကျွန်တော်တော့အစိမ်းရောင်လေးပေါ့နော်အစိမ်းရောင်ပါတယ်ကျွန်တော်တွေကြိုးပဲဖြစ်အဲ့လိုမျိုးဖြစ်ကျွန်တော်အဝိုင်းတစ်ဝိုင်းဝိုင်းလိုက်ပါတယ်ကျွန်တော်ပို့လို့ကောင်းတော့ကျွန်တော်အစိမ်းရောင်လေးပေါ့နော်မင်းအစိမ်းရောင်ကျွန်တော်မကပင်အစိမ်းရောင်ရှိရနော်ကျွန်တော်စော့ပင်အစိမ်းရောင်လေးနဲ့ကျွန်တော်တော့ဝိုင်းတစ်ဝိုင်းဝိုင်းလိုက်ပါတယ်စော့ပင်နဲ့ကျွန်တော်တော့ဝိုင်းလိုက်ပါတယ်အဲ့တော့ဝိုင်းလေးဝိုင်းပြီးတော့အဲ့ဒီထက်မှာကျွန်တော်တို့ကထိုင်ပြမှာဖြစ်ပါတယ်တခုတတိတာမှာကျွန်တော်တို့ဝိုင်းလိုက်တာအဖြူအောင်စော့ပင်အဖြူအောင်ဆိုလို့ရှိရင်ကျွန်တော်အိမ်ဝတ်စားကိုလည်းအဖြူအောင်ပါလာလေးဝတ်ပေးမယ်အစိမ်းရောင်ဆိုလို့ရှိရင်အစိမ်းရောင်ပါလာဝတ်ပေးမယ်အနီရောင်ဝိုင်းတဲ့မိတ်ဆွေများအင်ကြီးအနီရောင်များလာလေးဝတ်ပေးမယ်ပေါ့နော်အဲ့တော့ပို့လို့တိကျလေးလောက်ချင်အစိမ်းဝိုင်းအစိမ်းအနီဝိုင်းအနီပေါ့နော်အဲ့လိုနီအောင်တောက်လေးကိုအဲ့အမျိုးလေးကိုကျွန်တော်ဝုတ်ပေးမယ်ကျွန်တော်တော့အစိမ်းဝင်စားတော့အစိမ်းရောင်လေးကိုကျွန်တော်မာကာပင်စော့ပင်အစိမ်းရောင်လေးနဲ့ဝိုင်းလေးတစ်ဝိုင်းဝိုင်းလိုက်တယ်ပြီးအဝိုင်းထဲမှာကျွန်တော်အင်ကြီးအစိမ်းရောင်လုံးဝစိမ်းတောက်နေတာပဲအဲ့ဒါကိုကျွန်တော်ထိုင်ပြီးတော့ကျွန်တော်အဲ့ထဲမှာထိုင်ပြီးတော့ကျွန်တော်ကတော့တရားထိုင်တယ်လို့ပဲထိုင်လိုက်တယ်အဲ့တော့အနောက်တိုင်းမိတ်ဆွေများကတော့ယောဂကျင်းတယ်လို့ထိုင်တယ်ဘလို့ထိုင်ပြီးတော့ကျွန်တော်တို့ကဒီပေါ့နော်ထိုင်ပြီးဆိုတော့ねကျွန်တော်တို့စိတ်တွေအားလုံးကိုကျွန်တော်အဲ့စီဝိုင်းထဲမှာပဲထည့်ထားမှာဖြစ်ပါတယ်စီဝိုင်းထဲမှာထည့်ထားမှာဖြစ်ပါတယ်စီဝိုင်းထဲမှာထည့်ထားမယ်အဲ့ဒါလေးကိုကျွန်တော်တို့ထိုင်နေတဲ့ပုံစံကဒီစီဝိုင်းအတွင်းထဲမှာပဲကျွန်တော်တို့ပတ်ချလဲနေတယ်ကျွန်တော်စီဝိုင်းထဲမှာကျွန်တော်စိတ်တွေရှိနေတယ်ဆိုတာလေးကိုစီဝိုင်းထဲမှာပဲကျွန်တော်စိတ်တွေထည့်ထားမှာဖြစ်ပါတယ်ဒါတပတ်တိအိတ်တာထည့်မှာပဲတပတ်တိနော်အဲ့ဒါပြီးနောက်တစ်ပတ်ကျတော့ဘယ်လိုလုပ်မလဲဆိုတော့နောက်တစ်ပတ်ကျတော့နောက်ထပ်စီဝိုင်းတစ်ဝိုင်းထောက်ဝိုင်းနာမှာဖြစ်ပါတယ်နောက်တော့စီဝိုင်းတောင်းထောက်ဝိုင်းလိုက်မယ်နော်အခုလိုပဲပေါ့နော်အစိမ်းရောင်ပေါ့ကျွန်တော်တို့အစိမ်းရောင်ကြိုက်တော့အစိမ်းရောင်ထောက်ဝိုင်းလိုက်တယ်အဲ့အစိမ်းရောင်ကိုကျွန်တော်ထောက်ဝိုင်းလိုက်တယ်ဝိုင်းပြီးတော့ကျွန်တော်စိတ်ထဲမှာဘယ်လိုကြည့်ရမလဲဆိုတော့ကျွန်တော်ကအဲ့အစိမ်းရောင်ထဲမှာလဲကျွန်တော်ကိုခွဲအဲ့ထဲမှာရှိနေလဲလို့ကျွန်တော်အာယုံဖော်ပြီးတော့ကျွန်တော်ကျင့်နေပါတယ်ဒါဆိုစိတ်ကလုံးဝတခြားနေရာကိုပြန်လွှင့်မသွားတော့ဘူးเนาะအဲ့အစိမ်းရောင်အဝိုင်းတဝိုင်းထဲမှာပဲကျွန်တော်ရှိနေတယ်ကျွန်တော်ထပ်ပြီးတော့ခွဲပြီးတော့ထိုင်နေတယ်ဆိုတာကိုကျွန်တော်မြင်ပြီးတော့ကျင့်ပါတယ်အဲ့အစိမ်းရောင်ကိုလည်းကျွန်တော်အဝိုင်းကြီးလဲနေတဲ့ပုံစံမျိုးခက်မြန်လေးမလဲနဲ့ဖြည်းဖြည်းလဲပေါ့เนาะကျွန်တော်စိတ်ထဲမှာလဲမယ်เนาะအဲ့အဝိုင်းကြီးစိတ်ထဲမှာလဲနေတယ်စိတ်ထဲမှာလဲနေလဲဖြည်းဖြည်းချင်းလဲနေအဲ့ဒါလေးကိုကျွန်တော်တို့ပြောမှဆိုကျွန်တော်တို့အကိုခွဲရအဲ့မှာသွားပြီးထိုင်နေတယ်ဆိုတော့ပုံစံမျိုးနဲ့ကျွန်တော်ကကျင့်ပါတယ်ကျွန်တော်မိတ်ဆွေများလည်းအဲ့လိုမျိုးကိုယ့်အကိုခွဲကအဲ့လိုမှအဲ့နေမှာသွားပြီးကျင့်နေတယ်ဆိုပုံစံမျိုးနဲ့အကိုခွဲပုံစံမျိုးနဲ့ကျင့်ပါဒါကိုလည်းတပတ်တိကျင့်မှာဖြစ်ပါတယ်ပထမတစ်ပတ်ကတော့ကျွန်တော်တို့ရဲ့စိတ်တွေကျွန်တော်တို့ရဲ့အိမ်အဝတ်စားပုံစံတွေကိုကျွန်တော်တို့တွေပြန်ကြည့်ရမှာဖြစ်ပါတယ်ပထမတပတ်တိเนาะကျွန်တော်တို့ရဲ့အင်ကြီးအဝတ်စားထိုင်တဲ့ပုံစံစီဝိုင်းထဲမှာကျွန်တော်စီဝိုင်းထဲမှာကျွန်တော်တို့ထိုင်နေတဲ့ပုံစံကိုကျွန်တော်တို့ပြန်ကြည့်ရမှာဖြစ်ပါတယ်ပြောမဆိုကိုပြန်ပြီးစက္ကန့်ဖတ်တဲ့သဘောပေါ့ဗျာကိုပြန်ပြီးကြည့်နေရမယ်အဲ့တော့ဘာမှရှုစားမလို့ကိုပြန်ကြည့်နေရမယ်ငါရဲ့အစပင်ပုံစံဘလို့အိမ်ဝစားဘလို့ဝိုင်းထားတဲ့စီဝိုင်းရဘာရောင်အဲ့စီဝိုင်းထက်မှငါထိုင်းနေတယ်ကိုပြန်ကြည့်နေမှာဖြစ်ပါတယ်ဒါပါပဲပြီးရင်ပထမတစ်ပတ်ပြီးတော့ဒုတိယတစ်ပတ်ကတော့နောက်တော့စီဝိုင်းတဝိုင်းထောက်ဝိုင်းပြီးတော့အဲ့လိုပဲငါဒီမှာအင်ကြီးကဘာရောင်နဲ့ထိုင်းနေတယ်စပင်ပုံစံဘလို့ထိုင်းနေတယ်ဘလို့ပုံစံနဲ့ထိုင်းနေတယ်ဆိုတာကိုထိုင်းတဲ့ပုံစံကိုကြည့်မယ်ကြည့်ပြီဆိုတာနဲ့အဲ့ဒီပုံစံကနောက်ထပ်စီဝိုင်းတဝိုင်းကိုခွဲပြီးတော့ထိုင်းနေတယ်အဲ့ခွဲပြီးထိုင်းနေတဲ့အဝိုင်းထဲမှာလည်းလဲနေတယ်အဲ့ဒါလေးကိုကျွန်တော်တွေစိတ်ကူးရင်ပြီးတော့ကျင့်ပြရမှာဖြစ်ပါတယ်နောက်ထပ်အဝိုင်းတဝိုင်းပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နှစ်ပတ်မြောက်ဖြစ်သွားပါပြီပြီးရင်တော့ကျွန်တော်တွေသုံးပတ်မြောက်ပါသုံးပတ်မြောက်မှာလည်းထုံနည်းတူပဲနောက်ထပ်အဝိုင်းတဝိုင်းထောက်ဝိုင်းပါမယ်အဝိုင်းလည်းအကြီးမလို့နော်ကျွန်တော်တို့တထိုင်စာလောက်ဆိုရပါတယ်နော်အဝိုင်းတဝိုင်းထောက်ဝိုင်းလိုက်မယ်အဝိုင်းတဝိုင်းထောက်ဝိုင်းပြီးတော့ကျွန်တော်တွေနောက်တစ်ခါအကူကွဲထပ်ခွဲမှာဖြစ်ပါတယ်ကျွန်တော်တို့3ခုပဲဖြစ်သွားမှာပေါ့နော်3ခုကွဲကိုကျွန်တော်စိတ်ကူးရင်ပုံဖော်ပြီးတော့ကျင့်ပြမှာဖြစ်ပါတယ်ဟောငါရဲ့3ခုကွဲရတော့ဒီမှာပတ်လေအဝိုင်းထက်မှာထိုင်းနေပါလားဆိုတဲ့ပုံစံမျိုးနဲ့ထိုင်နေရမှာဖြစ်ပါတယ်အဲ့လိုထိုင်းနေပါအဲ့တော့လည်းတပတ်တိကျင့်ပြမှာဖြစ်ပါတယ်ထုံနည်းတူပဲမနေ့တစ်ချိန်ညတစ်ချိန်ကျင့်ပြမှာဖြစ်ပါတယ်ဒီကျင့်စဉ်ကိုကျွန်တော်ကျင့်တဲ့အခါမျိုးမှာညဘက်ကပိုအစွမ်းထက်တာကိုသွားတွေ့ရတယ်ဗျညဘက်မှာကကျွန်တော်တွေလူသားနေတိတ်ဆိတ်လူများလာတော့လူသားနေတိတ်ဆိတ်နေလို့မသိဘူးပေါ့နော်ညဘက်ကပိုလို့အစွမ်းထက်ပြီးပိုထိရောက်တော့သွားတွေ့ရတယ်အဲ့တော့ဘာဖြစ်ကျွန်တော်တို့ကနေလဲကျင့်မယ်ညလဲကျင့်မယ်အချိန်အပြည့်ဘယ်လောက်ကျင့်ရမလဲဆိုတော့ကျွန်တော်တို့အနည်းဆုံး45မိနစ်တော့ကျင့်ပြရမှာဖြစ်ပါတယ်တစ်ခါထိုင်45မိနစ်ပေါ့နော်အဲ့လိုမျိုးလေးထိုင်ကျင့်ပေးဖို့လိုတယ်အချိန်အပြည့်ဘယ်လောက်ကြာနိုင်လဲโอเคဒါဆိုရင်3ပတ်မြောက်ပြီးသွားပြီเนาะကျွန်တော်3ပတ်မြောက်ပြီးသွားပြီ3ပတ်မြောက်မှာလဲကျွန်တော်တို့အကွင်း3ကွင်းဖြစ်သွားမယ်ကျွန်တော်တို့ကိုဝါပေါ့เนาะပြောမှဆိုကိုခွဲတယ်ပေါ့အဲ့တော့ကျွန်တော်စိတ်နဲ့ကိုခွဲမယ်เนาะအဲ့ဒီကိုခွဲကအဲ့ဒီအဝိုင်းနှဝိုင်းမှာထိုင်ပြီးလဲနေတယ်အဲ့ဒါလေးကိုပဲကျွန်တော်တို့စိတ်နဲ့ပုံဖော်ကြည့်နေမှာဖြစ်ပါတယ်တခြားနေရာလေးစိတ်ပြန့်လွင့်မသွားတော့ဘူးပေါ့เนาะဟုတ်ပြီဒါဆိုရင်4ပတ်မြောက်အဲ့တော့၄ပတ်မြောက်မှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ခွဲထားတဲ့အကိုတွေကိုကျွန်တော်ပြန်သိမ်းရမှာဖြစ်ပါတယ်ခွဲထားတဲ့အကိုတွေကိုပြန်ပြီးတော့ကျွန်တော်ဆက်စိတ်နေပေါ့နော်ကျွန်တော်တွေခွဲထားတဲ့အကိုတွေကိုကျွန်တော်တွေပြန်ပြီးရုပ်သိမ်းရမှာဖြစ်ပါတယ်ဟိုမှာရှိတဲ့အဝိုင်းနှဝိုင်းမှာငါအကိုတွေငါခွဲထားတဲ့အကိုတွေမရှိတော့ဘူးငါကိုတွေကိုပြန်ရောက်သွားပြီဆိုတော့ကျွန်တော်တွေပုံစံမျိုးနဲ့ကျွန်တော်တို့ကကျင့်ပေးမှာဖြစ်ပါတယ်အဲ့လိုကျင့်မှုအတွက်လည်းအရန်လွယ်ပါတယ်ကျွန်တော်တို့ပုံစံငါဘလို့ပုံစံနဲ့ထိုင်နေတာလဲငါရဲ့သပင်ပုံစံဘလို့ငါမျက်နှာဘလို့ငါရဲ့အိမ်ဥစ္စာဘလို့ငါထိုင်နေတဲ့ပုံစံဘလို့တို့ကျွန်တော်တွေ
ဓာတ်ပုံရိုက်ပြီးတော့အဲ့ဓာတ်ပုံပြန်ကြည့်နေတယ်လို့မျိုးပဲပေါ့နော်အဲ့လိုမျိုးကျွန်တော်အဖက်ဖက်ဘေးပေါင်းဆောင်နေကျွန်တော်တို့ခန္ဓာကိုကျွန်တော်ခန္ဓာကိုအခြေအနေပုံစံတွေကိုအားလုံးကိုစက္ကန့်ဖတ်နေတယ်လို့ပဲဗျာအဲ့တော့ကင်မရာနဲ့တို့ဘေးဘက်လေးရိုက်နေတယ်လို့ပဲအဲ့လိုကိုစိတ်နဲ့ကိုပြန်ကြည့်ပြရမှာဖြစ်ပါတယ်ဒါပဲနော်ကိုเจ้าကိုပြန်ကြည့်ကိုเจ้าကိုပြန်ကြည့်ရုံပဲကိုခန္ဓာကိုရဲ့ပုံစံကိုထိုင်တဲ့ပုံစံအနေထားကိုပြန်ကြည့်ပေးရုံပဲဒါ၄ဘက်မြောက်ဖြစ်သွားပါပြီအဲ့တော့၄ဘက်မြောက်ကတော့ကျွန်တော်ခွဲထားတဲ့အကိုတွေကိုပြန်လည်ပြီးတော့တင်လိုက်ပါပြီအဲ့ခွဲထားတဲ့နေရာတွေမှာလည်းကျွန်တော်တို့ကဘာမှမရှိတော့ဘူးအစိမ်းကြီးပဲရှိတယ်ဆိုတဲ့ပုံစံမျိုးနဲ့ကြည့်လိုက်ကျွန်တော်ခန္ဓာကိုယ်လည်းကြည့်လိုက်ဖြစ်မယ်ပြီးပြီနော်၅ဘက်မြောက်လာပါပြီဗျာ၅ဘက်မြောက်ကတော့အဲ့တင်ထားတဲ့အကိုတွေကိုတင်ထားတဲ့ကျွန်တော်ကိုခွဲတွေကိုပြန်ပြီးတော့ထုတ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ကထုတ်တဲ့သိန်းနေပေါ့ဗျာနော်ကျွန်တော်ထုတ်တဲ့သိန်းနေကျင့်တာပေါ့ကျွန်တော်တို့အကိုကအဲ့ဝိုင်းကိုပြန်ဝင်သွားတယ်ပြီးတော့ဘေးပတ်လေပေါ့နော်ဖြည်းဖြည်းချင်းလဲနေတယ်တရားထိုင်တဲ့ပုံစံကိုတပတ်လဲနေတဲ့ပုံစံမျိုးနဲ့အဲ့ဒါမျိုးကိုကျွန်တော်တို့ပြန်ကြည့်မယ်အဲ့တော့ဒီဘက်ကိုလည်းကြည့်မယ်ဒီဘက်အကိုခွဲလည်းကြည့်မယ်ကျွန်တော်တို့ပုံစံကိုလည်းပြန်ကြည့်မယ်၃ခုခွဲကြည့်ရတာပေါ့နော်သူကြတော့၃ခုခွဲကိုပြန်ကြည့်ရမယ်ကိုလည်းပြန်ကြည့်ရပဲဗျာပြီးရင်ဟိုဘက်ကအကိုခွဲနှစ်ခုလည်းကြည့်ရမယ်အဲ့ဒါကိုလည်းကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဒါကိုလည်းတပတ်တိတိကြည့်ပြန်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်၅ဘက်မြောက်ပြီးသွားပါပြီ၅ဘက်မြောက်ပြီးသွားပါပြီ6ဘက်မြောက်ကဲ6ဘက်မြောက်ဆိုလို့ရှိရင်တော့ကျွန်တော်တို့အစွမ်းတွေထုတ်ပါတော့မယ်ကျွန်တော်6ဘက်မြောက်ရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ထိုင်နေတဲ့ပုံစံနေပြီးတော့ကျွန်တော်တို့ကစီဝိုင်းထဲကိုထည့်မှာမဟုတ်ဘဲနဲ့တခြားနေရာကိုတွားပြီးထုတ်ပေးရမှာဖြစ်ပါတယ်ဥပမာကိုကဘယ်နေရာကိုတွားခြင်းလဲအိမ်ရှိကိုအရင်ထုတ်ကြည့်လိုက်ပါအော်ငါကအိမ်ရှိကိုထုတ်ပေးလိုက်မယ်ကျွန်တော်အိမ်ရှိကိုထုတ်ပေးလိုက်ပါအဲ့အိမ်ရှိကိုထုတ်တဲ့နေရာမှာလည်းအိမ်ရှိမှာပြောနေတဲ့အတန်တွေရုပ်တွေလူတွေအားလုံးကိုကျွန်တော်တို့ကမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးတော့ကျွန်တော်ထုတ်ကမှာတော့ဒီအိမ်ရှိတို့တခြားနေရာတွေပေါ့နော်ကိုကဒီအပေါ်တက်ရှိနေအပေါ်တက်ကိုထုတ်တယ်အောက်တက်ရှိရင်အောက်တက်ကိုထုတ်တယ်ပြီးတော့လမ်းပြင်လေထုတ်တယ်ကိုရဲ့အိမ်ထဲတွေကျွန်တော်အစုံမို့နော်အဲ့ဒီနေရာလေးလိုက်ပြီးထုတ်ပေးပါလိုက်ထုတ်တယ်မှာကိုသိချင်မြင်ချင်ကြားချင်တဲ့နေရာကိုလိုက်ထုတ်ပါအဲ့တော့ပထမထုတ်ခြင်းမှာအနီးနားပဲထုတ်နော်နီးနားပဲထုတ်နောက်ဘက်ဒီတပတ်တိအဲ့လိုပဲထုတ်ပြီးနေနောက်တော့နည်းနည်းကြာသွားပြီနောက်တစ်ပတ်ကြာလို့ရှိရင်တော့အဝေးကိုထုတ်လို့ရပါပြီအဝေးကိုထုတ်မယ်ကျွန်တော်ဒီကနေပြီးတော့ကျွန်တော်တို့ရက်ကွက်ထဲကျွန်တော်ရက်ကွက်ထဲကျွန်တော်သွားဘူးတဲ့နေရာတွေထိုင်မှုတဲ့လက်ဖေးဆိုင်လေးကျွန်တော်တွေနေရာတစ်ခုကိုသွားခဲ့ဘူးတဲ့ဖရားတွေအဲ့လိုမျိုးလေးစိတ်ထဲမှာလွင့်ထုတ်လိုက်ပါလွင့်ထုတ်နေမှာထုတ်နေမယ်အဲ့လိုထုတ်နေနေကျွန်တော်ထုတ်ပါများလို့ရှိရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကဒီအဲ့နေရာကိုကျွန်တော်တို့ကိုသွားစမ်းမလို့ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကအဲ့နေရာမှာဘယ်သူတွေဘာပြောနေလဲဘယ်လိုချင်းတွေရှိနေလဲလူစီတာဟုတ်မဟုတ်လူမစီဘူးလားအဲ့တော့ဘယ်သူတွေရှိနေလဲဆိုတာကိုကျွန်တော်တို့ကမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တဲ့အချမြင်ကအဲ့ဒီအချမြင်ပါပဲပြီးလို့ရှိရင်တော့အဲ့ဒါလေးလွှင့်ထုတ်ပြီးရင်နောက်တစ်ပတ်မှာကျတော့ဘယ်မှလွှင့်ထုတ်စားမလို့တော့ပါဘူးကျွန်တော်တို့ခဏကိုမှာပဲကျွန်တော်တို့ပြန်ပြီးတော့အနီးနားရှိတဲ့အရာတွေကိုကျွန်တော်တို့တွေကြားအောင်လို့အနီးနားရှိတဲ့အရာတွေအားလုံးမြင်အောင်လို့ဆိုပြီးကျွန်တော်တို့ကအနီးနားမှာကျွန်တော်တို့ထဲကိုပေါ့နော်ကျွန်တော်တို့ထဲကိုဝင်လာတဲ့လူတွေအားလုံးရဲ့အခြေအနေတွေကျွန်တော်တို့ထဲကိုဝင်လာမဲ့လူတွေအားလုံးရဲ့ကျွန်တော်အဝတ်စားတွေပုံမှန်တရားတွေသူတို့ခက်ခဲတွေကိုလည်းကျွန်တော်သိမြင်သွားမှာဖြစ်ပါတယ်အဲ့လိုသိဖို့အတွက်ကကျွန်တော်တို့အဝိုင်းကြီးတဝိုင်းထောက်ဝိုင်းလိုက်ပါမယ်ဗျအဝိုင်းကြီးတဝိုင်းနော်အဲ့လိုပဲအစိမ်းကြိုင်အစိမ်းပေါ့နော်ကျွန်တော်အစောတဲ့အစိမ်းကြိုင်တော့အစိမ်းုံပဲဝိုင်းလိုက်တယ်အစိမ်းဝိုင်းကြီးလေးထောက်ဝိုင်းလိုက်မယ်အဝိုင်းကြီးလေးပေါ့နော်အဝိုင်းကြီးတို့ထောက်ဝိုင်းလိုက်မယ်ကျွန်တော်တို့ကအဲ့အဝိုင်းကြီးရဲ့အထဲမှာကျွန်တော်တွေနေမယ်နေပြီးတော့ကျွန်တော်ကမျက်လုံးတွေပါတွေကိုအစုံပိတ်ထားလိုက်မယ်ကျွန်တော်မျက်လုံးတွေပါတွေလုံးဝမမြင်အောင်ပိတ်ထားမယ်ကျွန်တော်မျက်စိမှာလည်းပိတ်ထားပါပိတ်ထားပြီးဆိုရင်အဲ့စီဝိုင်းအထဲကိုဝင်လာတဲ့လူအဲ့တော့ဘယ်သူမှကျွန်တော်တို့မသိဘူးအဲ့အထဲဝင်လာတဲ့လူတွေအားလုံးရဲ့အင်ကြီးအဝတ်စားအဲ့တော့သူဟာယောက်ျားလားမိန်းမလားအသက်ဘယ်လောက်လဲသူကဘာခက်ခဲဖြစ်နေတာလဲအဲ့တော့ကျွန်တော်သူ့စီမှာဘာပတ်ဆိုင်ကန်လာတာလက်ဘေးမှာလည်းဆောကျူတကုန်းနဲ့နားမှာလည်းစိတ်နှကတ်နဲ့ပတ်ဆိုင်နဲ့မှာလည်းရွှေပေါင်ချာနဲ့ဖုံတလုံးစပြီးအားလုံးကိုကျွန်တော်ကခေစစ်တွင်းချအကုန်လုံးသိမြင်နိုင်မှာဖြစ်ပါတယ်နောက်ဘယ်လောက်ထိသိလဲဆိုလို့ရှိရင်သူ့ခေါင်းမှာရှိတဲ့ဇပင်ဖြူကအစကျွန်တော်တို့သိမြင်နိုင်မှာဖြစ်ပါတယ်လူတယောက်ကကျွန်တော်တို့ကိုယ်တိုင်ကြည့်ပြီးကြည့်နေရတယ်လို့ပဲသိမြင်နိုင်မှာဖြစ်ပါတယ်ကဲဒါဒီဆင်းရောက်ဖို့အတွက်အရှိအစိမ့်နေအများကြီးကိုကျွန်တော်တို့ကြိုပြီးကျင့်ထားဖို့တော့လိုပါတယ်ဒါကတော့ကျွန်တော်ဒီနေ့မြောက်တက်ဆက်ပေးတဲ့အချားအမြင်အထူးရစီမဲ့ကျင့်စဉ်တစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီကျင့်စဉ်ထူးကိုကျင့်ဖို့အတွက်ပထမဆုံးမကျင့်ခင်မှာပထမဆုံးကျင့်စကျင့်တဲ့နေ့မှာကျွန်တော်တို့ကဘာလေးတွေရှောင်းမလဲဆိုတော့ဆောင်းရှောင်းလေးကပထမဆုံးကျင့်မဲ့နေ့မှာတော့ကိုယ့်ရဲ့အိမ်ဖျားမှာ9ပတ်တိလခံယူပြီးတော့အရှင်များတပည့်တော်ဒီအချားမြင်ရအောင်ကျင့်စဉ်တစ်ခုကိုကျင့်ပါမည်ဒီအချားမြင်ဆောင်ကျင့်စဉ်ကိုကျင့်ပြီးတော့ခုနှစ်သားသမီးအပေါင်းကိုကျွန်တော်ကူညီပေးပါမည်အဲ့တော့ခုနှစ်သားသမီးရဲ့အချိုးကိုလည်းရှေ့ရှုပြီးတော့ကူညီဖြည့်ရှင်းပေးပါမည်ဆိုပြီးတော့အဲ့လိုတက်စာဒိဋ္ဌံလေးပြီးတော့ကျွန်တော်ကျင့်ပေးရမယ်ဘာကြောင့်လဲဆိုတော့လူတွေကဒီအချားမြင်ကိုရသွားပြီးဆိုတာနဲ့ရှောက်ပြီးတော့တည့်မှာရှောက်တောင်းတယ်ရှောက်လှုပ်စားတယ်အဲ့လိုမျိုးရှောက်လှုပ်စားတာများတယ်အဲ့လိုရှောက်လှုပ်စားလိုက်တာနဲ့လောဘဇောလေးတက်ပြီးတောင်းလိုက်တာနဲ့အဲ့ဒီကျင့်စရာတဖြည်းဖြည်းနဲ့ဆုပ်ယုပ်ပြီးတော့ပြတ်သွားပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ကူညီပေးမယ်ဒါဆိုလေးကကူညီပေးမယ်ဆိုလို့ရှိရင်သူ့စရာအကျိုးကိုမျှော်ကိုလို့မရဘူး
အဲ့တော့ကျွန်တော်တို့ကသူ့ကိုဖလားလေးတစ်ခုချတာမယ်သူစေတနာရှိလောက်ထည့်သွားလိုက်မယ်100ထည့်ရင်100ထည့်သွားလိုက်1000မှရှိ1000ထည့်သွားလိုက်1000ရှိ1000ထည့်သွားလိုက်သူကြော့တဲ့လောက်ပဲရောမှာဖြစ်ပါတယ်ကျွန်တော်တို့ကတောင်းလို့မရပါဘူးဒါလေးလို့ queue ဆိုင်မယ်နော်လောဘဇောတွေတက်ပြီးတော့ကျွန်တော်တို့ကြည့်ပြီးမယ်ဗျာဘယ်လောက်ပေးမှလဲအဲ့တော့ကျွန်တော်ဘယ်လောက်ကြော့မယ်ဆိုပြီးတော့လို့ကတော့အကျင့်စဉ်လည်းပြတ်မယ်အဲ့တော့ကျွန်တော်တို့ရဲ့တမာတိလည်းပြတ်ပါတယ်ဗျာဒါလေးလို့ queue ဆိုင်ဖို့လိုတယ်နော်အဲ့တော့ဒီဟာလေးကိုမိတ်ဆွေများကျင့်ကြည့်ပါတကယ်ရမ်းလွယ်ပါတယ်ဗျခလေးရစာကျင့်လို့ရနော်ဒီကျင့်စဉ်လေးကတစုံတစ်ယောက်ကိုလည်းအားကိုးစရာမလိုဘူးမွေးထားစရာလည်းမလိုပါဘူးဗျကဲကျွန်တော်ကျင့်စဉ်လေးကနည်းနည်းလေကြောရှိသွားတဲ့ထိန်လည်းတောင်းပန်ပါတယ်မိတ်ဆွေများနားမလဲမှာဆိုလို့တော့တေချာလေးရှင်းပြပေးတာပေါ့နော်ကဲဒါလို့ဆိုအားလုံးဆင်ပြေမယ်ထင်ပါလဲဆင်ပြေတဲ့အပိုင်းလေးရှင်းကျွန်တော် comment မှာရေးပေးလို့ရပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်ကဲကျွန်တော်မိတ်ဆွေအားလုံးလည်းအဆင်ပြေကြပါသေးကျွန်တော်ဒီနေ့မှာဒီကျင်းစီကိုပေါက်မြောက်သွားလိမ့်လို့ကျွန်တော်9ယောက်တူပါတယ်ပထမတစ်ယောက်ကတော့သူကျင်းတာကတော့ဖုံးเจ้าမှာကျင်းတာဖြစ်ပါတယ်ဒုတိယတစ်ယောက်ကတော့တိမ်ထဲမှာကျင်းတာဖြစ်ပါတယ်ဖုံးเจ้าတိမ်နေနော်ဖုံးเจ้าတိမ်နေမှာကျင်းတာဖြစ်ပါတယ်ပြီးဖုံးเจ้าတိမ်နေမှာကျင်းတာတတိယတစ်ယောက်ကတော့အိမ်မှာကျင်းနေလို့ဖြစ်ပါတယ်သူ့အိမ်ကတော့ကျွန်တော်တွေသူ့အိမ်ကတော့ဒီဟောကိုင်းလို့ဖြစ်နေတော့အနေနဲ့ကျဲတယ်ကျဲတော့သူ့အိမ်ထဲမှာသူကျင်းတယ်တတိယတစ်ယောက်ကတော့တောထဲမှာကျင်းတာဖြစ်ပါတယ်တောထဲမှာကျင်းနေသူလည်းအောင်မြင်ပါတယ်9ယောက်တီတီကျန်တဲ့ဒီ9ယောက်ကတော့ဘနာကျင်းတယ်လို့ကျွန်တော်အတိအကျတော့ရှာမတွေ့ပါဘူး9ယောက်ကျင်းအောင်မြင်ပြီးတဲ့လူရှိတယ်4ယောက်ကတော့အခုတိရှိသေးတယ်9ယောက်ကတော့ကျွန်တော်လည်းမသိပါဘူးအဲ့တော့ကျင်းအောင်မြင်ပြီးတဲ့လူတွေကိုလည်းကျွန်တော်4ယောက်ထဲမှာတစ်ယောက်ကိုမေးမြန်းခဲ့ပူပါတယ်အခုလိုပဲပေါ့နော်သူကတော့သူ့အိမ်မှာပဲသူကျင်းတာအဆင်ပြေခဲ့တယ်အဲ့တော့ဒီနေ့လေးမှာရှောင်းဆောင်လေးတွေကတော့ကြည်ကြနေစဉ်အတွင်းမှာသူကကျွန်တော်တို့တွေအခုလိုလူငယ်တွေတွေ့တော့ပေါ့နော်ကျွန်တော်တို့တွေပျော်ပါတောက်စားမူရန်ကားနေလို့မရဘူးဗျာနော်အဲ့လိုလို့မရဘူးအဲ့တော့ထေးမာလေးတစ်ခုတော့ရှိတယ်သူကကြတော့ဒီပေါ့နော်ကိုယ့်ရဲ့ကာမပိုင်မဟုတ်ပဲနဲ့တခြားသောမင်္ဂလေးတွေနဲ့တခြားသောအိမ်တော်ရှိမျိုးသမီးတွေနဲ့ကာမဖောက်ပြလို့မရဘူးကာမီသူအထူးရှောင်ရတယ်ပြီးတော့အရက်တေစာအထူးရှောင်ရတယ်အရက်တေပါတောက်လို့မရဘူးနံပါတ်1ကတော့နံပါတ်3ကတော့လိန်ပြောလို့မရပါဘူးဥမာဆိုကြပါစို့ကိုကတစုံတစ်ခုကိုကျင့်နေတယ်သူ့အကြောင်းကိုသိနေတယ်ကိုသူကကိုကသူ့ကိုသူ့ရဲ့အကြောင်းကိုသိနေတယ်ဒီဟာကိုကျွန်တော်ဥစ္စာလက်ဘက်ကိုငွေကြေးလက်ဘက်ကိုမြောက်ကိုပြီးတော့လိန်လိုက်တယ်အဲ့လိုလိန်လို့မရပါဘူးလိန်ပြောမယ်ဆိုလို့ရှိရင်လည်းကျင့်စဉ်က automatic ရော့ပြီးပြတ်သွားပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေအထူးရှောင်မဲ့ဟာတစ်ခုကတော့ကျွန်တော်ရေအရက်တေစာတောက်စားမူရန်ကားတာရဲ့ကာမပိုင်ရှိပြီးသားကျွန်တော်တွေအမျိုးသားမျိုးသမီးဖောက်ပြလောက်တာရဲ့တတိယတစ်ခုကတော့ကျင့်စဉ်ကိုကျင့်ပြီးတော့အခါမှာလိန်ညာပြောတာရဲ့ဒီ3ခုကလုံးလို့မရပါဘူးကျင့်စဉ်နဲ့ပတ်သက်ပြီးတော့ပြောတော့ပါနော်ကျင့်စဉ်နဲ့ပတ်သက်ပြီးတော့လိန်ညာပြောတာလေအဲ့တော့ကျွန်တော်တွေရွှေရွှမ်းပြီးတော့ဟောပြောတာလေးလုံးလို့မရပါဘူးဒီ3ခုလုံးမယ်ဆိုရင် automatic ပြတ်ပါတယ်အဲ့တော့ဒါလေးကိုလာပြီးမြောက်ပေးတာပါဗျအားလုံးကျေးဇူးတင်ပါတယ်ကဲကျွန်တော်မိတ်ဆွေအားလုံးလည်းအဆင်ပြေပါသေးဒီကျင်းစဉ်ကိုကျင့်ဘူးတဲ့9ယောက်ထဲမှာ2ယောက်ကတော့ဟိန္ဒူဖြစ်ပြီး1ယောက်ကတော့မွတ်စလင်ဖြစ်ပါတယ်နောက်ထပ်1ယောက်ကတော့ကျွန်တော်တို့ခရစ်ယာန်ဖြစ်ပါတယ်အားလုံးဘာသာဝင်4မျိုးသလုံးဒီဟာကိုကျွန်တော်တွေကျင့်ကြံပေါက်မြောက်ကြပါတယ်ကျန်တဲ့9ယောက်ကတော့ဗုဒ္ဓဘာသာပေါ့နော်မြည်သည့်ဘာသာဝင်မျိုးဆိုမြည်သည့်လူမျိုးမဆိုကျင့်ကြံလို့လည်းရတယ်ခလေးလူကြီးကျင့်လို့လည်းအဆင်ပြေတယ်မြည်သည့်အနောက်ရှက်တွေမြည်သည့်အတားအဆီးတွေမှမရှိဘူးခက်ခဲလည်းမရှိဘူးအဲ့တော့ကျွန်တော်တွေတခုပဲပေါ့နော်ကိုကအရင်ကတည်းကတရားထိုင်မှုတဲ့လူဆိုတော့ပို့လို့ဒီကျင့်တရားအောင်မြင်ပေါက်ရောက်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကဲအားလုံးလည်းအဆင်ပြေကြပါစေဗျာ